ကျွန်တော်တို့ရဲ့ follow လုပ်ထားတဲ့သူတွေနဲ့ကျွန်တော်တို့ကို follow လုပ်ထားတဲ့လူတွေကိုဘယ်လိုပြန်ကြည့်မလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရန်ကုန် โอเคဒီနေ့လေးကတော့ကျွန်တော်တို့ Facebook မှာဖော်လို့လောက်ထားတဲ့သူတွေဘယ်လိုမျိုးဖော်လို့လောက်ထားလဲပေါ့အဲ့ဒါနဲ့ပြီးတော့ကျွန်တော်တို့ကိုပြန်ပြီးတော့ဖော်လို့ပြန်လောက်ထားတဲ့လူတွေပေါ့ဘယ်လိုပြန်ကြည့်ရလဲဆိုတဲ့နည်းလမ်းလေးကိုတော့အများဆုံးဖျက်ပြသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့ပထမဆုံး Facebook application ကျွန်တော်ဒီနေရာကိုရောက်သွားပြီဆိုရင်ကျွန်တော်တို့အောက်ကိုတစ်ချက်ဆင်းပေးပါအောက်မှာကျွန်တော်တို့ဆက်တင်းဆင်းပရိဗစီဆိုတာရှိပါတယ်ခင်ဗျာဆက်တင်းဆင်းပရိဗစီလို့တစ်ချက်နေပေးပါဆက်တင်းပရိဗစီလို့နေလိုက်ရင်ဆက်တင်းဆိုတာကျလာပါတယ်ခင်ဗျာဆက်တင်းကိုတစ်ချက်နေပေးပါဟုတ်ပြီခင်ဗျာကျွန်တော်ဒီနေရာကိုရောက်သွားပါလိမ့်မယ်နေရာကိုရောက်သွားရင်အောက်ကိုတစ်ချက်ဆင်းပေးပါအောက်ကိုတစ်ချက်
ဟုတ်ပြီအဲ့ဒါလေးကိုဒီချက်နေလိုက်ပါဟုတ်ပြီအဲ့ဒါလေးကိုဒီချက်နေလိုက်ပြီဆိုရင်ကျွန်တော်တို့ဒီနေရာကိုရောက်သွားပါလိမ့်မယ်အမှကျွန်တော်ဖစ်တာဆိုတာတွေ့လိမ့်မယ်မြတ်ဘောရဲ့ဘယ်ဘက်တောင်ဆုံးလေးမှာဖစ်တာဆိုတာတွေ့ပါလိမ့်မယ်ဖစ်တာလေးကိုတစ်ချက်နေလိုက်ပါဟုတ်ပြီကတက်ဂရီကလေးကိုနေချက်နေလိုက်ပါဟုတ်ပြီကတက်ဂရီကိုနေလိုက်ရင်ကျွန်တော်တို့ဒီနေရာကိုရောက်
င်းဆိုတဲ့ဟာလေးကိုတစ်ချက်ထောက်လိုက်ပါနေလိုက်ပြီဆိုရင်အမအများကြီးကြာလာပါပြီအမကျွန်တော်တို့မှာ following ဆိုတာတွေ့ပါလိမ့်မယ် following ဆိုတော့ကျွန်တော် follow လုပ်ထားတယ်လူတွေ page တွေပေါ့အဲ့ဒါလေးတစ်ချက်နှိပ်လိုက်ပါဘယ်သူတွေလုပ်ထားလဲပေါ့ကျွန်တော်တစ်ချက်နှိပ်လိုက်ပါပြီဒါကျွန်တော်လုပ်ထားတာဟာလေးဖြစ်ပါတယ်ဒါဆိုကျွန်တော် unfollow ထားပါပါပါတယ်ဆိုတော့ကျွန်တော် follow လုပ်ထားတဲ့လူတွေကိုတွေ့နိုင်ပါခင်ဗျာ follow လုပ်ထားတာပေါ့ unfollow လုပ်ထားလည်းရှိပါတယ်โอเคตัวเราก็ follow ได้ลูกนี่ follow ได้ลูกนี้ก็เปลี่ยนไปตามဖြစ်ပါတယ်ကျွန်တော် follow ได้ลูกนี่ပါဟုတ်ပြီခင်ဗျပြီးရင်နောက်တစ်ခုကတော့နောက်တစ်ခုကတော့ကျွန်တော်ပြန်ပြပါမယ်ခဏဒီအတော့ခဏကျွန်တော်ပြခဲ့တာတော့ကျွန်တော် follow လုပ်ထားတဲ့လူတွေဖြစ်ပါတယ်ခုကတော့ကျွန်တော် follow ကျွန်တော်ဘယ်လူတွေ follow လုပ်ထားဆိုကျွန်တော်ပြန်ပြပါမှာပါဟုတ်ပြီခင်ဗျကျွန်တော်ဒါကတော့ activity logs ကိုရနေရာလေးကိုဟိုပြန်ပြီးတော့ဝင်ရောက်ပြပါခဏတိုင်းပါပဲခဏတိုင်းပြန်လာတာပါအဒီဗီဒီယိုဝင်ပြီးရင်ကျွန်တော်တို့ဒီနေရာကိုရောက်သွားပါပြီအမှကျွန်တော် filter ဆိုရရှိပါတယ် filter ဆိုရဟာလေးကိုချက်နှိပ်လိုက်ပါ filter ဆိုရဟိုနှိပ်လိုက်ရင်ကျွန်တော်ဒီနေရာရောက်လာပါပြီပြီးရင်ကျွန်တော်ဒီမှာ category ဆိုရရှိပါတယ် category ကိုချက်နှိပ်ပေးပါဟုတ်ပြီ category နှိပ်လိုက်ကတော့အတိုင်းပဲပေါ့ကျွန်တော် join connection ဆိုရလေးကိုတွေ့ပါလိမ့်မယ် connection ကိုတွေ့ရင်ကျွန်တော် connection လေးဆိုရဟာလေးကိုချက်နှိပ်လိုက်ပါခုနအတိုင်းလေးပါပြီးရင်ကျွန်တော်ခုန following out ဆိုရအောင်မှာ follower ဆိုရရှိပါတယ် follower ကတော့ကျွန်တော်တို့ကိုဘသူတွေကျွန်တော်တို့အကောင့်ဘသူတွေ follow လုပ်ထားရဆိုတာကိုကျွန်တော်တွေ့နေပါတယ်ဗျာဒါလေးတစ်ချက်နှိပ်လိုက်ပါဟုတ်ပြီမလားကျွန်တော်ကို follow လုပ်ထားတဲ့လူတွေကိုကျွန်တော်အမှပြန်ကြည့်လို့ရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီနည်းလမ်းလေးကတော့ကျွန်တော်တို့အကောင့်ကိုဘသူတွေ follow လုပ်ထားတယ်နဲ့ကျွန်တော်တို့ကဘသူတွေကို follow လုပ်ထားရဆိုတဲ့နည်းလမ်းလေးဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုချမ်းနေသက်တယ်ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါအောင်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျန်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့